တစ်ပတ် semi acoustic season မှာပါဝင်မှုအလှည့်ကျလာတဲ့သူကတော့ Papillons the band ရဲ့ခင်နိုင်အစိုးရပလောင်ပဲဖြစ်ပါတယ်ငယ်ရယ်စင်ကလေးပေါ်ဒီနေ့ကဖြစ်စင်ရတော့စစ်တွေကိုရစ်တတော်နေတဲ့စစ်တာတဲ့ဆွေတို့ရအင်းမြိုင်ရောက်ချင်တဲ့စက်ပြန်တဲ့နေတဲ့ ဒီကောင်ရတဲ့တဲ့ဆိုပလောင်မှာ2008နှစ်ထောင်ကိုလာမှာတက်သူစတဲ့ရင်းနဲ့တငယ်ချင်းကြောင်းသားတွေနဲ့ဘန်ဖွဲ့ဖြစ်ပြီးတော့ဂီတလောကတွေကိုဝင်ရောက်လာခဲ့တဲ့သူပါမျိုးစင်းနဲ့ပတ်သက်လာရင်အမျိုးအစားစုံလင်အောင်နားထောင်ရရှိပြီးတော့ဒီတွင်သာမကဖြီးပါကအဆိုတော်တွေကိုလည်းစိုက်နှက်တတ်တယ်လို့လည်းသိရပါတယ်ကိုနောက်ကျနေတဲ့နေ့ဒါမှမဟုတ်ငယ်တွေတွေ ဂရန်အင်ဒီဘလူးရော့စတဲ့မျိုးစစ်တွေနဲ့နွယ်တဲ့ဂီတပုံစံမျိုးတွေကိုလှုပ်ဖြစ်တာပုံများတယ်လို့လည်းအဆိုတော်ပလောင်ကဆိုပါတယ်။စမ်သင်းစနော်ဒီစီမီကူစတစ်စီစဉ်မှာတချင်းလေးဘုတ်လုံးဟာဆိုရင်လေပလောင်ကိုယ်တိုင်ရေးဆက်ထားတဲ့တချင်းတွေပဲဖြစ်ပါတယ်။လက်ရှိမှာပလောင်တို့ဖာပီလွန်စ်ဒ်ဘန်အနေနဲ့စင်ကယ်တချင်း၅ဘုတ်ထွက်ရှိထားပြီးတော့မကြခင်မှာဆိုရင်တော့ဂျူးစ်နဲ့ ကျွန်တော်မှာတငယ်ချင်းတယောက်ရှိနေတယ်။ဘူးကြီးစီတုံးအိုဗာဒိုးစ်နဲ့ဆုံးသွား။အဲသူမဆုံးရင်မှာကျွန်တော်ဘာနော်နည်းနည်းပါပြောဆိုခဲ့ရင်သူအဲ့ဒါအခြေအနေဆိုရပါမယ်ဘူးနော်။ဒါပေမဲ့ကျွန်တော်မပြောခဲ့မိဘူးနော်။ကိုတငယ်ချင်းတယောက်ကို မဟုတ်တာတအုပ်ဖြစ်တဲ့ပလောင်ဟာဆိုရင်တော့လက်ရှိမှာမီနီအဗန်တစ်ချက်ထွက်ဖို့စိတ်ကူးထားပြီးတော့ထွက်မဲ့အချိန်ကိုတော့သူတို့ရဲ့ဖာပီလွန်စ်ဒ်ဘန်အဖွဲ့သားတွေနဲ့တိုင်ပင်နေတုံးလို့သိရပါတယ်။ ဘန်ရဲ့မန်ဘာတွေကလည်း15နှစ်ပေါင်းလာတဲ့တငယ်ချင်းတွေပဲဆိုတော့ဘယ်ကိစ္စမှအထွေအထူးညှိနှိုင်းစရာမလိုဘူးလို့လည်းပြောပါတယ်။ဂီတကိုအယူမှုဖတ်တွေပြီးတော့အွန်ဂျွန်းတချင်းကောင်းကောင်းလေးတွေကိုပဲအမြဲတစေဖန်တီးတတ်တဲ့အဆိုတော်ပလောင်ရဲ့တချင်းတွေကို YTV Free to Air Channel ရဲ့ Semi Acoustic Season မှာထုတ်လွှင့်ပြသပေးသွားတော့မှာပဲဖြစ်ပါတယ်။